အဲ့ပြကြောရန်ကောင်းကြလာကြည့်နော်ရန်ကောင်းတယ်သူစားချုံမုံလေးနဲ့ပဲဒီတိုင်းလေးပဲနေလိုက်ပြီးတော့ကြိုက်ကြမကြည့်ဒီတိုင်းလေးထိုင်လိုက်တာပူပူလေးဆိုရင်ကောင်းနောက်နေ့ကျရင်တဲပြားစားတော့လုပ်ပြအောင်မယ်ဒီရင်းစားလို့ကောင်းလောက်စားကြည့်ချင်းလေးနဲ့တို့ပြီးတော့စားဒါတက်လို့တမားတော့ဗောနော်တက်လို့တမားတော့ဒါပဲပြားကြော်လေးလုပ်ပြီးရအောင်နေ့ကျမှဒါခင်းချင်လေးနဲ့ချက်ချင်တဲ့ချက်နဲ့ချက်ဖြစ်ရင်လဲဒါပဲပြားတုပ်လေးလုပ်ရင်လဲရတာဗောနော်ဒီညိုက်ကြပါလေရှင်